Health Fix အစီအစဉ်အနေပြီးကြိုဆိုလိုက်ပါတယ် Hi Fix ပါ Fix ပါနေမိလားပါအဲ့တော့ဒီနေ့ဆွေးနွေးမှုမှာဆိုလို့ရှိရင်လည်းကိုဝင်ဆောင်တဲ့အချိန်မှာအမျိုးသမီးတွေပြုတ်အန်ကျင်ရဘလောက်အတိုင်းတာလောက်ဒီကျမကြီးပေါ်မှာရည်ရှိတက်ရောက်မှုရှိလဲဆိုတာဆွေးနွေးပေးဖို့အတွက် OG Women Center တန်လျင်ရဲ့တာဖွားမီးရဲ့ဆိုင်ရာအထူးကုဆရာဝန်ကြီးဖြစ်တဲ့ဒေါက်တာ Beauty Thon ကိုဖိတ်ခေါ်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါညီမလေးဟုတ်ကဲ့ဟုတ်။ငိုရေရမှာကိုဝင်ဆောင်တဲ့အချိန်မှာသွေးကြောလေးတွေပိတ်တက်တယ်လीတော့ဒီသွေးကြောလေးတွေကသွေးလေးတွေကသွေးကြောပိတ်တက်တယ်ဆိုတဲ့အတွက်ကြောင့်မလို့ဒီအန်လိုက်တဲ့အခါကျတော့လေဒီရေတက်တွေဆုံးရှုံးတဲ့အခါမှာသွေးနီဥတွေနဲ့သွေးရပိုပြီးတော့မှပိတ်တက်တယ်ဒါကြောင့်မလို့ဒီလိုမျိုးတအားအန်လာပြီဆိုလို့ရှိရင်တော့တို့ကိုရေများများတောက်ဖို့ပေါ့လမ်းများများရှောက်ဖို့ပေါ့သွေးကြောပိတ်တာကနေကာကွယ်ဖို့တော့လိုအပ်ပါတယ်ညီမလေးဟုတ်ရေကိုရေတက်ကိုများများပြန်ဖြည့်ရမယ်နောက်ခါကြတဲ့ခါကျတော့ဒီလမ်းလျှောက်ပြရမယ်ပေါ့နော်ဒါလေးကတော့သွေးကြောပိတ်တာကိုကာကွယ်တာပေါ့နော်နောက်ခုနကပြောတဲ့ဟာလေးတွေပေါ့အဲဒီ drip လေးတွေပြန်ပြီးတော့မှလိုအပ်တဲ့ဓာတ်လေးတွေပြန်ပြီးလုပ်ရမှာပေါ့ဖြည့်ပေးရမှာပေါ့ဟုတ်ဟုတ်ကဲ့ပါဒေါက်တာဟိုနောက်တစ်ခုကကြာဒီလိုမျိုးအော့အဟန်တဲ့အပိုင်းကအမိခင်အတွက်လည်းပဲဟိုအနည်းရှိနိုင်တဲ့အနေအထားမျိုးရှိလားသူ့ရဲ့တည်သေးသားကိုရောဘယ်လိုမျိုးထိခိုက်နိုင်လဲပေါ့ဒေါက်တာဒီအန်နာလေးကနေနောက်ဆက်တွဲနေနေဟုတ်ကဲ့ပါညီမလေးအန်နာအရန်ဆိုလို့ရှိရင်တော့ဒါကိုဝင်အစောပိုင်းဆိုရင်တော့ကိုဝင်ပြတ်နိုင်တာပေါ့နော်ကိုဝင်ပြတ်တဲ့အထိဖြစ်သွားတတ်တယ်ပေါ့အဲနောက်ပိုင်းကြာလို့ရှိရင်လည်းဒီလိုမျိုးတချို့တွေက9လနဲ့နေမှလည်းမရက်ဖဲနဲ့ခါလေတချို့ဆို26ပတ်လောက်ထိကိုအဲမကြာခဏအန်တက်တဲ့လေးလေးရှိတယ်ပေါ့ဆိုတော့နည်းနည်းစီဒါမျိုးလေးတွေရှိနေတယ်ဆိုရင်မစားနိုင်မတောက်နိုင်ဆိုရင်တော့ကလေးလေးတွေကနည်းနည်းလေးကြီးထွားမှုနှုတ်နှစ်ကွေးတာလေးတွေတွေ့ရတတ်တာပေါ့နော်နောက်ဟိုဒီလာမစိတ်ခင်မှာစောပြီးတော့ဘိုင်းနာလာတတ်တာမျိုးလေးတွေပေါ့ဆိုတော့အဲ့ဒါလေးတော့တွေ့ရတတ်တယ်ညီမလေးအထူးသဖြင့်တော့ကိုဝင်အစောပိုင်းပေါ့ပထမ3လမှာပြတ်တတ်တာပေါ့နော်ဒါကြောင့်မလို့တို့ကိုအရန်ဆိုးလာပြီဆိုလို့ရှိရင်အမတို့ကစိတ်ယုံတင်ရတာပေါ့နော်ဆိုတော့ဒီ admission တင်တယ်တင်ပြီးလို့ရှိရင်ဒါလုံးဝတတ်တာသွားမှာပဲလိုအပ်တယ်ဒီသွေးလေးတွေဖောက်စစ်တာပေါ့เนาะခုနကပြောသလိုသူဒီ electrolyte တွေအဓိကဆုံးရှုံးနေအတွက်ကြောင့်မလို့ဒါဟိုကပေါ့ဒီကြောက်ကက်ကောင်းမကောင်းကိုကြည့်တယ်ပြီးလို့ရှင်သူမှာစီးသွားနေလားပေါ့ဘာလို့လဲဆိုရင်သူကရေဓာတ်တွေအရင်ဆုံးရှုံးတော့စီးသွားနေသွားတတ်တယ်ကြောက်ကက်ကိုလည်းထိတတ်တဲ့အတွက်ကြောင့်မလို့ကြောက်ကက်ကောင်းမကောင်းစစ်တယ်အသေးကောင်းမကောင်းစစ်တယ်နောက်ခါကျတော့ဒီခုန electrolyte တွေပေါ့အဓိကကတော့ဒါလေးတွေကနည်းနေသလားပေါ့နည်းနေလို့ရှင်အမတို့ကဖြည့်ပြီးတယ်ပေါ့ဆိုတော့ဒီကုသမှုနဲ့စစ်တာကြားတဲ့ခါကျတော့ဒါလူဝင်လိုအပ်သလိုလုပ်ရတာပေါ့နော်တေချာလေးစေယုံပေါ်ကနေပြီးမှတင်ပြီးတော့မှတေချာလေးကုပ်ပြီးတော့မှကောင်းတော့မှပဲသူတို့ပြန်ပေးစင်တာပေါ့နော်ဟုတ်ဟုတ်ကဲ့ဘာလို့လဲဆိုတော့ကလေးပါထိခိုက်လာမှဆိုလို့အရန်အန်လုံးအားကြီးတဲ့ခါကျတော့လေအားကြောင့်ဟုတ်ကဲ့ပါဒေါက်တာဟုတ်ကဲ့ပါအဲ့တော့အန်နာလေးကတာမန်အခြေအနေလို့ထင်ရနေပြီးတော့တောက်လျှောက်ဖြစ်လာဆိုကလေးရောအမေရောအတွက်အနေရရှိတယ်ဆိုတော့လေဟုတ်ကဲ့ပါဒါတခြားလေးပြပြပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ဒေါက်တာဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ကဲ့ပါအဲ့တော့အခုဆိုရင်တော့ဒေါက်တာပြောသွားတဲ့ guideline တွေကအသစ်ပေါ့နော်အခုအချိန်ကာလနဲ့ကိုက်ညီအောင်လို့ပြန်ပြီး update လုပ်ထားတဲ့အပိုင်းတွေဆိုတော့ဟိုကိုဝင်ဆောင်တဲ့ခါမှာအရင်တော့သိခဲ့ guideline တွေအပြင်ကိုဒေါက်တာအခုပြပြသွားတဲ့ guideline တွေကလည်းပဲထပ်ပြီးတော့ဂရုပြုရမယ်အထက်မှာပါဝင်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့မိသားစုဝင်တွေကကိုဝင်ဆောင်တဲ့မိမိတွေဂရုစိုက်တာပဲဖြစ်စေကိုဝင်ဆောင်မိမိတွေကိုယ်တိုင်ပဲဖြစ်စေကိုယ့်ရဲ့အန်တဲ့အချိန်တုန်းပေါ်မူတည်ပြီးတော့တေချာခရူးဆိုင်ပြီးတော့ဆရာဝန်နဲ့ပြသတင်ပါတယ်မပေါ်ဆဘူးလေတိုက်တွန်းချင်ပါတယ်ရှင်အဲ့တော့ဒီနေ့မှာတော့လောင်းလို့တင်ဆက်မှုတော့ဒီလောက်နဲ့ပဲရနာချင်ပါတယ်နောက်ရက်ဒီမှာဆိုလို့ရှင်တော့အမျိုးသမီးတွေသူ희ဆုံးကင်ချင်းနဲ့ပတ်သက်တဲ့အကြောင်းအရာဆက်လက်ပြီးတော့ဆွေးနွေးဦးမှာဖြစ်ပါတယ်ရှင်ဒီနေ့ကဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ်နောက်နေ့ပြန်ဆုံးပါမယ်ရှင် Bye အခုပြသသွားတဲ့ Health Fix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play Application မှာကြည့်ရှုလို့ရတဲ့အပြင်ပြုံး Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix အစီအစဉ်